Medila, Takadoma, Dawi, and Tansamo, Mila Satawiniga, Yale Yashilare, Nene Yayaga, Siasia Marine, Dinai Winner, Dia Chausago, Quarantine Tashira, Jama is Sisirari, Losan Tarelo, Medila, Takadogani, Diamare, Losan Dome, Sisin Winner, Betabe, Medila, Takado, Bama Kajo, Dauda, Bahanga, Kulu Piovare. ကျွန်တော်မနက်ဝန်ထမ်းပေါင်း169ခုရှိပါတယ်။ရှင်တော့25ခုအခြားတိုင်းနယ်ပြည်နယ်ဒေသကတော့40ခုနဲ့မန္တလေးတိုင်းဒေသကြီးပြင်မှာကတော့ကျွန်တော်မနက်ဝန်ထမ်းပေါင်း39ခုရှိပါတယ်။အဲ့ဒါတွေကိုတော့ကျွန်တော်တို့ကနေကမှာရန်ကုန်တိုင်းဆိုလို့ရှိရင်လည်းသတ်မှတ်ထားတဲ့တိကျအဆောင်မှာပြည်ထောင်ထားတော့မှာဖြစ်ပြီးတော့မှာကုလူတွေကတော့ ဖက်စလစ်ဒီကွာရတဲ့22ရက်နဲ့ဘုံကွာရတဲ့ဖုန်ရထားရှိသွားပါမယ်။အချားတိုင်းနယ်ပြည်နယ်ဒေသပြန်လာကြတဲ့လူတွေကိုလည်းအဆောင်တွေမှာဖြီးချောက်ခွဲထားပါမယ်။ထားတဲ့ခါမှာအဲအိမ်တော်တွေနဲ့စင်ကြယ်ဆိုတော့ကျွန်တော်ခွဲခြားထားမှာဖြစ်ပါတယ်။အခြားတိုင်းနယ်ပြည်နယ်ဒေသဒီမှာရှိတဲ့စင်ကြယ်ဆမ်မတွေကိုတော့ဖြီးချောက်အဆောင်တစ်ဆောင်မှာဒါတယောက်ကိုတစ်ခန်းစီနဲ့ထားမှာဖြစ
အခုလိုပညာရေးဝန်ထမ်းတွေကွာရန်တင်းဝင်တဲ့ကာလအတွင်းမိထီလာပြည်သူစေယုံကလာတဲ့ဂျမအီဝန်ထမ်းတွေနဲ့ချက်ချင်းတွေက နေစဉ်အပူချိန်တိုင်းတာရာတွေဂျမအီစစ်စေးရာတွေလှုပ်ဆောင်သွားမှာဖြစ်ပြီးချက်ပြုတ်စားတောက်ဖို့လိုအပ်တာတွေကိုလည်းကျောင်းကဖွဲ့စည်းထားတဲ့ပံပိုးကူညီရေးအဖွဲ့ကဝယ်ယူပေးသွားမှာဖြစ်တယ်လို့သိရပါဗျာ။